ဒီနေ့မှာတော့ကိစ္စတွေကမဟာယုတ်တန်လိုင်းနဲ့လက်တွဲသွားတော့မဲ့အကြောင်းပြောပြလာတဲ့တယောက်ဆောင်ကိစ္စတွေအကြောင်းကိုတင်ဆက်ပေးကြပါမယ်။တယောက်ဆောင်ကိစ္စတွေကတော့အမတီဗီ4ရဲ့ကြာရဆန်လန်တွေတိုင်းမှာအကောင်းဆုံးနဲ့အပြည့်ပြည့်ဆုံးတယောက်ဆောင်နိုင်ခဲ့ပြီးတော့အပေးမှုပြေဝရရှိခဲ့တာဖြစ်ပါတယ်။တယောက်ဆောင်ကိစ္စတွေကတော့နုတိညာနေပြည်မှာလေအောင်မြင်မှုနေရာတစ်ခုကိုခိုင်မာရရ
အတိပေးလာခဲ့တာဖြစ်ပါတယ်။ခေဆက်တွေကတော့အနုပညာတမားကတော့အနုပညာအလုပ်ပဲလုပ်ချင်တာပေါ့။ဒီနေ့ထက်တိတိုင်းနောက်တစ်ခေါက်ပြန်လွှင့်လေပြန်အားပေးတဲ့ပရိသတ်ကြီးကိုဒီနေရာကနေပဲကျေးဇူးတင်တယ်လို့ပြောချင်ပါတယ်။နောက်ထပ်ဇလန်းတွဲအတူလေးတွေရိုက်ဖို့လည်းရှိပါတယ်။အပြင်တဲ့ကအခုမှဆလုပ်တာဆိုတော့ MRW4 မှာဘလို့ပဲစီနီယာဖြစ်ဖြစ်အပြင်ရောက်ရင်ဂျူနီယာဆိုတော့ပေါင်းသိဆက်ဆက်ရေးကအစားအဝတ်အစားအနေထိုင်အသွားလာကအစားဂယူးစားရပါတယ်ဆိုပြီးတော့ပြောပြလာခဲ့တာဖြစ်ပါတယ်။ဆက်လက်ပြီးတော့ဒူဘိုင်းမှာလူကုန်အကူခံရပြီးလူမှုကွန်ရက်ကနေလိုင်းလွဲအကူအညီတောင်းခဲ့တဲ့အမျိုးသမီးတွေရန်ကုန်ကိုပြန်လည်ရောက်ရှိပြီးဆိုတဲ့အကြောင်းအရာလေးပါ။ဒူဘိုင်းမှာလူကုန်အကူခံရပြီးတော့လူမှုကွန်ရက်ကနေလိုင်းလွဲပြီးတော့အကူအညီတောင်းခံခဲ့တဲ့မြန်မာအမျိုးသမီး9ဦးကမနေ့ကရန်ကုန်မြို့ကိုပြန်လည်ရောက်ရှိလာပြီလို့သိရပါဗျ။အဲ့ဒီအမျိုးသမီး9ဦးကပြီးခဲ့တဲ့ဩဂတ်လအတွင်းကဒူဘိုင်းနိုင်ငံကိုပွဲစားကနေတဆင့်သွားရကနေလူကုန်အကူခံရပြီးတော့အခက်ကူမှာပိတ်လောင်ခံနေရတဲ့အကြောင်းလူမှုကွန်ရက်ကနေလိုက်လွင့်ပြီးတော့အကူအညီတောင်းခံခဲ့တာဖြစ်ပါတယ်။အမျိုးသမီးတွေကိုပြီးခဲ့တဲ့ဩဂတ်လ26ရက်မှာအဆက်အသွယ်ရခဲ့ပြီးမြန်မာကဒူဘိုင်းရဲတပ်ဖွဲ့ကိုဆက်သွယ်ပြီးတော့အဲ့ဒီအမျိုးသမီး9ဦးကိုကယ်ဆယ်နိုင်ခဲ့ပြီးဒူဘိုင်းနိုင်ငံကတာဝန်ရှိသူတွေကမြန်မာနိုင်ငံကိုပြန်လည်လွှဲပြောင်းပေးခဲ့တယ်လို့ဖော်ပြချက်အရသိရပါတယ်။အမျိုးသမီး9ဦးဟာစက်တင်ဘာလ9ရက်မှာရန်ကုန်မြို့ကိုပြန်လည်ရောက်ရှိလာပြီးတော့သူတို့ကိုအခုလိုလူကုန်ကူးခဲ့တဲ့ပွဲစားအမျိုးသမီးကိုလည်းဖမ်းဆီးရမိတယ်လို့သိရပါတယ်ရှင်။ဆက်လက်ပြီးတော့ဝမ်းသာစရာသတင်းကောင်းကိုပြောပြလာတဲ့နေတိုးကြောင့်ကိုတင်ဆက်ပေးကြပါမယ်။ဒီနေ့မှာတော့ပြည်သူ့ချစ်တော်မင်းသားကြီးနေတိုးရဲ့မွေးနေ့ရှင်မြတ်ဖြစ်ပါတယ်။နေတိုးကတော့ဒီနေ့ချိန်ထိအနုပညာလှုပ်ရှားမှုတွေကိုမလုပ်သေးပဲပြည်သူတွေနဲ့အတူရပ်တည်နေစေလဲဖြစ်ပါတယ်။သို့ပေမဲ့လည်းခီးသွားဖီလော့လေးတွေတင်နေတဲ့အတွက်တချို့သောပြည်သက်တွေကဝေဖန်နေကြတာပါ။နေတိုးဟာဒီကနေ့မှကြာရောက်တဲ့မွေးနေ့မှာကုသိုလ်ကောင်းမှုတွေကိုပြုလုပ်ခဲ့တာဖြစ်ပါတယ်။သူ့ရဲ့တနေ့တာလှုပ်ရှားမှုကိုလည်း YouTube Channel ကနေတဆင့်ဝေမျှခဲ့တာဖြစ်ပါတယ်။ဒါအပြင်မကြသေးခင်ကလည်းဝမ်းသာစရာသတင်းတစ်ခုကိုပြောပြလာခဲ့ပါတယ်။ဒါကတော့ချစ်စနီးချောမှာသူ့အတွက်ရင်သွေးရတနာလေးလွှဲထားရတာဖြစ်ပါတယ်။တားရတနာလေးဖြစ်တဲ့အတွက်ပို့ပြီးတော့ဝမ်းသာပျော်ရွှင်နေတာလေးဖြစ်ပါတယ်။ဆက်လက်ပြီးတော့ MRTV4 နဲ့စာချုပ်ဖြတ်သိမ်းလိုက်ရတဲ့အဓိကအကြောင်းရင်းကိုပြောပြလာတဲ့တ িয়োগ ဆောင်မီမီကိုကိုကြောင့်ကိုတင်ဆက်ပေးကြပါမယ်။တ িয়োগ ဆောင်မီမီကိုကိုကတော့ MRTV4 ဆက်လန်းတွဲတွေကနေအကောင်းဆုံးတ িয়োগ ဆောင်နိုင်ခဲ့ပြီးတော့ပြည်ပြင်းနဲ့ဆက်ရုပ်တင်ကြောင်းအားပေးမှုကိုရရှိလာခဲ့တာဖြစ်ပါတယ်။လက်ရှိမှာတော့မေမီကိုကိုကအနုပညာနယ်ပယ်မှာအောင်မြင်မှု200တခုကိုရရှိနေသူဖြစ်ပါတယ်။တရားစာမေမီကိုကိုရဲ့အောင်မြင်တဲ့ဇာတ်လမ်းတွဲတွေဖြစ်တဲ့ပြားရီရိုင်းမကျေးစီတို့လိုဇာတ်လမ်းတွဲတွေရိုက်ခွင့်ရခဲ့တဲ့ MRTV4 နဲ့စာချုပ်ရက်လိုက်တဲ့အကြောင်းရင်းကိုပြောပြလာတာဖြစ်ပါတယ်။မေမီကိုကိုကတော့ MRTV4 ကတော့သူမရဲ့ဒုတိယမိသားစုဖြစ်ပြီးတော့ကိုပိုင်ဖန်တီးမှုတွေနဲ့လွတ်လွတ်လပ်လပ်အနုပညာကိုလှုပ်ချင်တာကြောင့်စာချုပ်ဖြတ်သိမ်းလိုက်ရတာပါဆိုပြီးတော့ပြောပြခဲ့တာဖြစ်ပါတယ်။ဆက်လက်ပြီးတော့ဖလန်းဟာခါကြာမြေပြိုတဲ့အတွက်ကားလမ်းတွေပိတ်ဆို့နေတယ်ဆိုတဲ့အကြောင်းအရာလေးပါ။ဖလန်းမြို့အကျော်ဟာခါဘက်ကိုသွားတဲ့လမ်းမှာဒီနေ့စက်တင်ဘာလ17ရက်မနက်ပိုင်းမှာမြေပြိုခဲ့လို့လမ်းတွေပိတ်ဆို့နေတယ်လို့သိရပါတယ်။ဆက်ကြီးကဆိုင်ကယ်သွားလို့ရအောင်တော့ရှင်းလိုက်ပြီးကားသွားနိုင်ဖို့ကတော့နည်းနည်းကြအောင်ပဲလို့ဒေသခံပြည်သူတူကပြောပါတယ်ရှင်။ဆက်လက်ပြီးတော့ငယ်ဘဝရဲ့ပျော်ရွှင်မှုအစိတ်ပိုင်းတွေကိုလွှမ်းမိုးနိုင်ခဲ့တဲ့လူရှင်တော် Moss Mori တို့နဲ့ပတ်သက်တဲ့ခံစားချက်ကိုပြောပြလာတဲ့ကြီးဖက်အကြောင်းကိုတင်ဆက်ပေးကြပါမယ်။လူငယ်ချိုက်တချင်းတွေကိုရှင်ဘတ်ကြီးနဲ့ခံစားရှည်သားတတ်တဲ့အဆိုတော်ကြီးဖက်ကတော့ဒီနေ့ခေတ်ရဲ့အောင်မြင်တဲ့အဆိုတော်တယောက်ပါ။ကြီးဖက်ကပရိသတ်တွေအတွက်တချင်းကောင်းတွေကိုဖန်တီးပေးတဲ့အဆိုတော်တယောက်ဖြစ်တယ်လို့ဘဝရဲ့အဖြစ်အပျက်အမှတ်တရတွေကိုမျှဝေခံစားတတ်တဲ့ကြီးဖက်ဟာဒီနေ့မှာတော့လူရှင်တော် Moss Mori တို့နဲ့ပတ်သက်ပြီးပြောပြလာခဲ့ပြန်ပါတယ်။ကြီးဖက်ကဦးမိုးရီနဲ့ဦးမိုးစာကျွန်တော်ငယ်ဘဝရဲ့ပျော်ရွှင်မှုအစိတ်ပိုင်းတော်တော်များများကိုစုံမခဲ့သူတွေပဲ။ Mori လို့ပြောရင် Moss ပါတွဲမြင်ပြီး Moss လို့ပြောရင် Mori ကိုပါတွဲသိနေတာမျိုး။သူတို့ဟာအတွဲညီလာပေါ့။ကျွန်တော်တို့နိုင်ငံမှာဟာသာစာပေထူးကျွန်စုဟာသာအကယ်ဒမီစုတို့စသဖြင့်ဟာသာပညာရဲ့အတွက်မရှိခဲ့တာလည်းဝမ်းနည်းစရာပါ။သူတို့ရဲ့ဟာသာတွေဟာစင်တန်းတစ်ခုရှိပြီးတော့တကယ်ကိုဦးလိုက်တယ်လိုက်ရဲစရာကောင်းပါတယ်။ထားပါတော့ကျွန်တော်ရေးချင်တာကဒီလိုပါ။ဦးမိုးရီရဲ့အင်တာဗျူးတစ်ခုမှာကျွန်တော်ကြားဘူးတာ
Umo Sapozune Academy Yaro, Lure Pilua Penan Jarabo, Umoriga Along Abi, Nason Jama Tuavi. Nawantare Gualu Pioene, Umos Go Nanaitre. Gumos Bagu Nanaida, Geno Nakanga Puce Tore, or Digal Piani Valado Dribido, Geno Semicam Piajayedo, Umoriga Pire. Academy Yaro call you Wantarate. Do the gage piani lo, same gong pietore, kite and liha, belong la like the le. Eddie and Ali, geno say tema, the don yi jan gede. Egger me boy be jenning a jama, umo so wa gede. Umori gado, do go, geno nozzo, nella yare bob yare, so be pio piana get up your body. Lucian or a pinne, drippen yi gejare, most name burrito ha. Chipa damagabe ne, pray that the dom yago, she mob your shia up, penny pin and get the rip chipido. Moscaro, Quelon Togera, Tatoja gave me Pieca, Umori Garo, Tigre Chanti, Nubina, Lodego, Sella, Lokani, Seve, Chapare, Celebido, Chata, Boagani, Amine, Tiji, Mali, Pilare, Chui Maligo, Tripa, Shides, Capio, Pialare, Abia Saint Jango, Tinsa, Pijamare, Tio Sound, Nuangaro, Maisa, Tio Sound, Chatinedo, Jaya Sakaudima, Council, Tio Sound, and Gerarija, Preta, the Yet Chicken, Api Mugo, Kaimaya, Shita, Chapare. နေမျိုးအောင်ကတော့ချစ်စနီးဖြစ်သူနဲ့ချုံမောင်းလာတဲ့တာလီနှစ်ယောက်ကိုလည်းပိုင်ဆိုင်ထားပါသေးတယ်။မိသားကြီးနေမျိုးအောင်နဲ့အပြင်းစင်ကတော့မြေကွက်တွေကိုလိုင်းလွင့်ရောင်းချပေးနေပြီ။သူမတူအောင်အောင်မြင်မှုတွေရရှိနေတာဖြစ်ပါတယ်။နေမျိုးအောင်ရဲ့စနီးအပြင်းစင်ကတော့တာဖြစ်သူမင်းထားရဲ့ချစ်သူလေးအတွက်အပစ်ကပြောလာတာဖြစ်ပါတယ်။တာဖြစ်သူမင်းထားရဲ့ချစ်သူလေးဖိုင်လက်ကတော့ကြက်သားတဲ့ဘ
sih, Tara Shogun gu tengah badan itu biro. Cuma hari itu abis kah pelarang cipare. Selain biro, pintar lono unah cewir naga kanzani yare, pintu cedo soro ini cangkang gu desa bijamare. Soro ini cangkaro, ni mah tansin dego ngasing dega tisu kedu cipi. Ni mah wisau lili ne sesuai mimi wisin dedu cipare. Tapi selian nama ne sebeni dego paysai tara tu maha. มีมาตั้งสิ่งกูชิมยานูเร่ไปแต่เดียเช่กูเต็มไปท่าดูเล็บเช่บาร์เร่ช่วงนี้แต่เนี่ยที่สุดท่าเร่ตัวมาเย่มีมาตั้งเส้นตัดเชื่อมเรื่องก็ใจยาตัวผู้เส้นเราเชื่อมสิบาร์เร่และชิมาสุรอีจงฮะตัดหน้าปังกูยาวสิบนิราเล็บเช่บาร์เร่สุรอีจงเย่ตัดหน้าปังเนี่ยก็เปิดมีการอ่ะแต่เนี่ยก็เลยต้องมีพิจารณาจ้ะตัวเอกันยานีเว็บเช่บาร์เร่เปิดหน้ามีเย่เทปการอ่ะจีเจนิมยาเชื่อมสุรุราวะ สุรอีจงการอุณหภูมิจะย่อการกู้ขันสารในยามีเสกุตามุขันยาตุพิบาร์เร่และชิมาโรเสกุตามุกูปอมังกุตานิมิชัวกาสุวาลายโนนาโซมามิลุกเกตวานายเรลุเซียงกับพิวทาเรลุเลตียาบาร์เร่ถ้าเจ้าเล่นนาโซเชนชิยาวลายกุตุสิลีเนเวปัวกูกังเจนาจังแต่เช่นตันเจมากามุกุตุริมยาสานุนิราตุยาบาร์เร่อุณหภูมิ เวลาด้วยเสกุตามุกุเตียชูเมย์ยินยิ้มใส่เพื่อจอนิเซ็ปเช่บาร์เร่ชัวก้าเข้าใจนิยาร์เร่สุรอีชงก็เสียลีโตอากาญานีด้วยชัวก้าอเมียซงเปียวกินตาตาบาสีลุสุดาวปีไลบาร์เร่สำหรับปีโรเวจุยจีนาร์เร่ตัวมาเยชิยินเน่ปัตตาปีโรชิพุสกาสุลาลาจาวไปตัดเดซิมกาวพินิยาร์เร่วันสุกันเตียงจางกุเดนเซ็ปเวจมาร์เร่วันสุกันเตียงการอ ลูลูเวตงตงไม่ใช่ลูเวตงตงขนาดเวตงตงใจตัวตงบาสิกูว่ากันยี่ตาเสียงตุ้ดเนื้อเวเล่มาบ้าถ้าจะวิจัยเจียงสุดดาวนี้จริงเถอะเวเล่สิเม่เป็นลมยูกูมาไม่ลมีเอาหนีรักกับปูวิโรตมาว่าจะมาเรสุบิโรพิบยานาราพิบาร์เรสำหรับปีโรเล่วิสุเรียกับเป็นลมมาช่างพิลูมียาเดลูตัวด้วยสาธุปิเศษเลียนให้บ้าบุเส้นกางพิโยมาจ้าเป็นลมมาเกิดเดลูมียาในดามลู เวลาจะไม่ไปยามยูโกมาไม่รู้จะวันไหนรู้เปลี่ยนสีสูบีโร่สีตาลังเกล้าจะบาร์เร่สำหรับปีโร่ช่วยสายันสีรีโร่เนี่ยมาโร่โซลามอลารูโก้ลูเรนเมย์พิซซี่เด็กก็เปลี่ยนปากกาชูลากุ้งมาเปลี่ยนบุลุเพียกกบกับเพื่อนกันจีนยาร์เจ้าหยาลีบาช่วยสายันสีรีโร่เนี่ยมาโร่โซลามอลารูโก้ ลูเรนเน่องเวงเงียบเว่ติดปางโนเดบะปะวะนกาสาริโกเปียปากกาอยู่สังเกตมาเปียเว่เน่เสียงรอจีเด็กก็สั่งงานในกาตาเวยุลูเรนยารอมาพิบาร์เร่ถ้าเจ้าเล่ลูกมือกอยาปอมากบกาดูจีริโกเวบะมูเร่ทวดปอนิบาร์เร่สำหรับปีโร่กบกบว่าใครต่างเงียกันเนี่ยจู่สาวเกวียนไปเกเรอันด้วยอารมณ์ก็เจสุดเต็นเจ้าเปียปียาลาเร่สูบีมีเจ้าก็เดินเสบไปจมาร์เร่
Pearson so be me garo, do ye a pink caridaga, pepio nita to the up to be me. Celebrity de maro, carida musoma, pawing tilsan I do the up to bare. So be me ha, celebrity bomb yasama, pawing tilsan budu so be me. Let a lot of me be at that gate. The boy in Selan garo. So be me a dread, name it is on pissy get up to bare. Sitimala say any maro, the boy in Selan really has set in to get up to me. So be me gale, do ye lumuko yet, Saminagani, Jesu tinscap your lag give bare. So be me garo, alongo, coco, what no set kirino. Sonny song, api gare, pray that the out chinsy gule, Jesu demare. The boy in hata galigo, coco, what carida nine, Josa quen pide, say at the near the qua. The boy in mitazu alongo, Jesu two demare, so be up your yard lanket up your body. The boy in salon to garo, Sonny song, pray that the wood shame up your chinsy gave me. But I'm hurry, peep out, see get up with your body. So, if you need to know that, you can't look at the shampoo, you can't look at the shampoo.